အားလုံးပဲမင်္ဂလာပါရှင်။ဆရာမကြီးဂျာနယ်ကျော်မမလေးရေးသားထားတဲ့ရှင်နေအောင်မွေးဆိုတဲ့ခန်းဆက်ဝတ္ထုလေးရဲ့အပိုင်း28ကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်။ဒေါ်ကျော်မေသည်ရွှေမျိုးလန်းဆက်လျက်တပြေးပြေးထွက်သွားသောကားနောက်မှခြံဝအထိပင်ရှောက်လန်းလိုက်လာသည်။လမ်းမကြီးပေါ်သို့ထွက်သွားသောအိုပယ်ကားစိမ့်လေးထဲ၌ဥဝေချိုသည်ဝမ်းမြောက်ခြင်းအားတက်ခြင်းကြည့်နူးချင်းတို့ရောတွေ့လျက်ရှင်ဝဲတိမ့်တိမ့်ဖြစ်နေသည်။ဦးအေးချိုပေး၌ဖွဲယူရန် MA ဝစ်ဆောင်ကြီးကိုဝစ်ဆင်ထားသောကိုမြင့်ထူးမှမော့ကိုမြင်အောင်လျက်နေပေသည်။သူဒီနှစ်ဖွဲယူသလိုပင်နောက်နှစ်၌လည်းမော်လဲ BA ဖွဲယူလိမ့်မည်ဟုတွေးလျက် BA ဝစ်ဆောင်ဖြင့်မော်ဤပုံပန်းကိုဖန်တီး၍ကြည့်မိသည်။တက္ကသိုလ်ကျောင်းကြီးမှသူအတွက်နောက်ဆုံးကုန်းတူနှင့်ဖွဲ့တူကိုစုခုယူရ၍ကြည်နူးရခြင်းသည်မောဆောင်မွေးဝဲအောင်သောသလောက်ကြည်နူးရခြင်းထက်ပိုကဲမှုမရှိပေ။မောဆောင်မွေးဝဲအောင်သည့်နေ့ကနက်နက်စောစောကြီးအင်္ဂါထပြေးကကြည်ကြည်မေနှင့်မောဆောင်မွေးဝဲအောင်ကြောင့်အပျော်လွှတ်ရလေသည်။မောရုံးသို့ရောက်ချိန်၌မောထံသို့တယ်လီဖုန်းဆက်ကဝမ်းသာကြောင်းပြောရသည်။မောဆောင်မွေးလာပြည်သောနေရက်များတွင်လည်းရခိုင်နှစ်ကအတိုင်းပင်ကန်းကော်ပင်ကြီးအောက်၌ရက်ဆောင်ခဲ့ရသည်ဖြေနိုင်မဖြေနိုင်လဲစီးမိခဲ့ရသည်ရခိုင်ကားနှင့်မတူပဲတဦးနှင့်တဦးချစ်သူချင်းဟုအတိမတ်ပြုထားကြပြီးကြာစေကမူမော်သည်အင်ဒရီကိုထိမ့်သိမ့်ကမူမပြတ်ခဲ့ချီချစ်သူချင်းဟုတဦးကိုတဦးအကြည့်ရှုအမူအရာကလေးထူးခြားပေါ်လွင်ယုံမျှတာဖြစ်သည်သူတို့နှစ်ဦးစလုံးဤအသေးထဲ၌ထားရှိကြသောအချစ်သည်တူနိုင်မရအောင်စစ်မှန်သောမြတ်တာအဖြစ်အလေးအနက်တံမိုးထားကြပုံချင်းမှာတထက်သေးတူညီနေကြ၏မော့ထံမှချစ်ချောင်းပြန်ကြပြီးသည့်နောက်ပိုင်း၌ကိုမြင့်ထူး၏စိတ်မှာရခင်ကားနှင့်မတူဘဲပြောင်းလဲ၍သွားခဲ့သည်ရခင်ကားကဲ့သို့စိတ်ကူးရင်သောဆွဲလန်းနှစ်သက်ချင်းမျိုးမျက်လုံးကလေးပိတ်ကာထားသောမျက်နာကလေးကိုမျက်စိထဲ၌ပေါ်အောင်မတွေးရမနေနိုင်ချင်းမျိုးတို့မရှိတော့ဘဲစိတ်ထားခိုင်ကြည့်သောမော့ကိုလေးစားမျက်နှာသည်စိတ်မိမိအားကက်ကက်ခဲခဲချစ်တုံ့ပြန်မှုအတွက်စင်နာတနာသည်စိတ်မော့အပေါ်၌တေတပန်တတဆုံးရိုးမြေကြဆောင်ရှောက်ရမည်တာဝန်ဝတ္တရားများကိုသိမြင်သည့်စိတ်တို့သာလျှင်ဖြစ်နေသည်သူစိတ်မှာမော့အပေါ်၌ယခုထက်ပို၍ခိုင်မြဲကပို၍လေးနက်ခြင်းရှိလေသည်ကိုမြင့်ထူးသည်ဘွဲယူရန်အင်္ဂါအထွက်မော့ကိုတစိမ့်စိမ့်တတိယလျက်ယနေ့တော့ဖြင့်မိဘများကိုနားဖောက်ရတော်မူအတွက်ပီတိအဟုန်ဖြင့်မျက်နှာတစ်ခုလုံးကြည်လင်ဝင်းထိန်လျက်ရှိသည်ဒေါ်ကျော်မီမှာတက္ကသိုလ်အကြောင်းမှနောက်ဆုံးသွားယူရမည့်ဘွဲကိုသူကိုယ်တိုင်မြင်ကျင်တွေ့ကျင်မိသည်။တားဖာနှစ်ယောက်စီးသွားသောကားကိုခြံဝါသို့ထွက်လာ၍တမျောတဆုံရက်ကြည့်နေသည်။ကိုမြင့်ထူးတို့စီးသွားသောကားမှာကြွေချိုးသွား၍မမြင်ရတော့မှပင်ခြံထဲသို့ဝင်ရန်ပြင်လိုက်စဉ်ပင်မာစီဒီကားဟွန်းတန်နှင့်အတူအစိုးတို့သားအမိကားမှာခြံဝါသို့ရောက်လာလေ၏။မောင်မြင့်ထူးကိုမြင်ကျင်လို့အမိလာတာကြော့ကြော့ရဲ့အင်္ဂါကားကအပြန်နည်းနည်းကလေးနောက်ကျသွားတယ်။ကြော့ကြော့ထွက်ရက်နေတာမြင်လိုက်ကလေးကမမိတော့ဘူးဆိုတာသိလိုက်ပြီ။ထော်ခင်များတည်းတည်းအာရချင်းတစ်မျိုးမမိ၍စိတ်မကောင်းချင်းတစ်မျိုးဝမ်းနေဝမ်းသာနှစ်ဖြာပေါင်းနေသောအတန်ဖြင့်လှိုက်ဖို့စွာပြောလိုက်သည်။ကိုကိုကစောင့်မာဆိုတာမစောင့်ဘူးအန်တီရဲ့။အစိုးကမျက်နှာကလေးညှိုးလျက်ဝမ်းနဲ့တန်ဖြင့်ပြောသည်ဒေါ်ကျော်မီသည်တားမိနှစ်ဦးကိုတားမိနှစ်ဦး၏မျက်နှာများကိုတဦးစီကြည်လျက်အာတုံအာနာဖြင့်ပြုံပြောပြသည်အခုပဲထွက်သွားကြတာစိုးရိုးလာလိမ့်မယ်စောင့်မအောင်ဆိုတာဖေကြီးကဖင်တကြွကြွနဲ့အချိန်နောက်ကြမှာပူပြီးထွက်သွားတယ်စိုးရိုးလာရင်ဆိုင်းထားပါမှာသွားတယ်ဒေါ်ကျော်မီသည်အစိုးစိတ်ပြေအောင်ပြောကအိမ်စီတို့အတူတူရှောက်လာကြသည်အစိုးသည်အိမ်ထဲသို့လိုက်မဝင်ပဲ
ပန်းပင်တွေကြည်အောင်မဲဆိုကချန်ထဲနိုင်နေခဲ့အေခဲမှကြည်ထဲနိုင်ထိုင်နေကြပြီးတော့ကြောင့်မိကတော့ခင်များတကူအသေးပဲပါပါပြုံပြော်လိုက်သည်ဒါတော့ကြောင့်ကိစ္စပြတ်သွားပြီမိမပြေးစားဖို့ပဲကြံတော့တယ်ညကလည်းဒါအဆောင်နေရတာပဲသူတို့ကိုကြည်ကြည်ကြဲကြဲလက်ထပ်ပေးဖို့စိုးတယ်ကပြောပါတယ်ခန့်ဝင်ပစ္စည်းတွေလဲ ဆိုအကြဒီမှာမဝယ်ပဲဟောင်ကောင်မှာဝယ်ခြင်းဝယ်ပါစေလို့ပြောပါတယ်ကြကြော့တို့ကိုဘာမှဒုက္ခမရှာရဘူးတဲ့တော်ကြော့မေကကျင်းတဲ့အာရချင်းကိုဖော်ပြကလိုက်လိုက်လဲလဲပြုံးပြလိုက်သည်မောင်မြင့်သူကိုကြကြော့တို့ဘယ်တော့နားဖောင်မလဲတော်ခင်များတစ်ကအတတ်တရောမိလိုက်သည်ပြောဆိုဒီတရက်နှစ်ရက်အတွင်းပြောရမယ်များ၏အိမ်ကလူကလည်းညက မင်းသားကိုပြောတော့လို့ပြောပါတယ်။မြလည်းဆိုးကိုပြောပြီးပြီ။ဆိုးကလည်းမေမေတို့စကားကိုနားထောင်ပါမယ်တဲ့။ကိုကိုကိုလည်းချစ်ပါတယ်လို့ပြောရှာပါတယ်။မြသိဝန်တာတာပဲကြော့ကြော့ရဲ့။ဒါပေါ့မြရဲ့ငငယ်ကလေးတဲ့ကအကိုလိုဖြစ်နေတာသူချစ်မှာပေါ့။အိမ်ကသားကသူ့စိတ်ထဲမှာနှမကလေးလိုအောင်မိနေတာ။ဒေါက်ခင်မြတဲ့ကထော်ကြော့မေကြီးစကားကို ဆုံးအောင်နားမထောင်နိုင်ပဲသူ့လူရာကိုဖျက်မိလိုက်သည်ကြော့ကြော့ပြောရင်မောင်မြင့်သူနားထောင်မယ်လို့ထင်တယ်မဟုတ်လားဟင်ကြော့ကြော့ပြောစမ်းမအောင်ညရဲ့တားကကြော့ကြော့ကိုတိတ်ချစ်ပါတယ်ဒီအမေစိတ်မချမ်းသာအောင်ဘယ်တော့ကမလုပ်ခဲ့တာနားထောင်မယ်ထင်ပါတယ်ဒီလိုပဲဖြောင်းပြပြီးပြောရမှာပေါ့နားထောင်ရမှာပေါ့ထော်ခင်များတိတ်ပူပန်မှုကို ထော်ကြော့မေကငြိမ်အေးအောင်အပေးရသည်ညာသူစိတ်ထဲ၌ဖြောင်ဖြောင်ဖြူဖြူဖြစ်ပါမလားဟုတန်တရားရှိနေသည်မြလည်းဒီအတိုင်းပဲထင်ပါတယ်ဖြစ်အောင်ပြောပါကြော့ကြော့ရဲ့ဒါမှလည်းကြော့ကြော့တို့ရောမြတို့ရောတသက်အလုံးစိတ်အေးရမယ်လက်ထပ်ပြီးနိုင်ငံသားမှာပွဲသွားယူရင်စိုးပါထဲလိုက်မယ်လို့ကိုပါမော်ကပြောပါတယ်အခုတလောကိုပါမော်ဟာဒီအကြောင်းပဲသူ့ခေါင်းထဲမှာရှိနေတယ် ထော်ကြော့မေသည်တပြုံးနဲ့ပြုံးနေညာသူ့စိတ်ထဲ၌စိုးကိုသားကကြိုက်ပါမလားဟုရတတ်မအေးလာချေစိုးနေပုံထိုင်ပုံဝိပုံစားပုံများကိုသားလုတ်သူကမျက်မုံးကျိုးနေမှန်းသိသဖြင့်မဖြစ်ဖြစ်အောင်ပြောရမိအရေးအတွက်ကြိုတင်၍ရှင်းလင်းနေသည်မောင်မြင့်သူကိုစိုးတယ်ဒီကတိတ်အားထားပါတယ်တနေ့လက္ခဏာအလုပ်မလုပ်ချင်ဘူးဆိုရင်လဲ လုပ်ငန်းလုပ်ခွင့်တွင်အကုန်လုံးလွှဲပေးပြီးအေးအေးနေခြင်းနဲ့သဘောလဲသူ့မှာရှိနေတဲ့ကြော့ကြော့ရဲ့ဒေါက်ခင်များတဲ့ပြောသမျှထော်ကြောင့်မိမာသဘောအကြကြီးကြာနေသည်ညစိတ်ထဲမှာလဲလက်ထပ်ပြီးရနဲ့ရှိသမျှပစ္စည်းတွေသူတို့နှစ်ယောက်နာမည်နဲ့အကုန်လွှဲထားလိုက်ခြင်းနဲ့ညအကြောင်းလဲကြော့ကြော့သိတဲ့အတိုင်းပဲဒေါက်ခင်များတဲ့တီသူ့အကြောင်းနဲ့သူရှိ၍စိတ်မအေးတယ်လို့ပြောဆိုနေသည်အခု secret ဆက်ကြီးကိုလည်းမြမပြောရပါဘူးစိုးအမိနဲ့တီထောင်တာပါပဲသူ့သမီးကိုတော့သူသိချစ်တာလက်ထပ်ပြီးရင်မောင်မြင့်သူနာမည်ပါထည့်ပေါင်းလို့ရမယ်တော်ကြော့မေမာဒေါက်ခင်များတဲ့စကားဖြင့်အကြိုက်ကြီးကြာ၍ပီတိတွေဝေဝေဖြာသွားသလောက်ဖြစ်စေခြင်းစောကပိုသေးလာလေလေစိတ်ပူမှုကလည်းပိုထင်လာလေလေဖြစ်၍ဖရာတကြားမာ၍ ဖြစ်ပါစေဟုကျိတ်ဆူတောင်းလိုက်သည်။ကောင်းဒန်ကြားတိုင်းခြံထဲမှဆိုသည်လေတိုင်းကလေးဆက်လျက်လမ်းစီတို့မျောကြည့်နေသည်။ဆိုသည်ပန်းအိုးတွေကိုတအိုပြီးတအိုကြည့်နေရမှပန်းကုန်ပန်းပွင့်များပေါ်တွင်တပွင့်ပြီးတပွင့်တငုံပြီးတငုံခုံဝဲကပြန်တန်းနေတော့လိပ်ပြကလေးများကဲ့သို့ပင်သူ့စိတ်မှလည်းတပြက်ပြက်လှုပ်ရှားလျက်ဟိုဟိုတီတီရောက်နေသည်။ ကိုမြင့်သူနဲ့သူနဲ့မကြမီလက်ထရာရောမြီမင်္ဂလာပွဲကြည့်သည်ကြက်တီမင်္ဂလာအဖျားဖျားနဲ့မြီးမြကြီးကျယ်ထန်းထားလိုက်မိကိုပုံတထံပေါ်လာအောင်တွေးလိုက်မိသည်စိတ်တွေကိုညွတ်နေလျက်အဖြူအဝါအပြာစားသည့်အရာအဝါများဖြင့်ထိမ့်ထိမ့်လက်ဝစင်လာကြမိအမျိုးသမီးများ၏တံတံများကိုလကောက်မြို့တော်ခမ်းမကြီးတစ်ခုလုံးပျို့ပျို့ပြက်ပြက်ထိမ့်ထိမ့်ကြီးလျက်ရှိမိ လူစုလူဝေးကြီးဖြင့်ပြေရှံနေလျက်အိုအိုကြက်ကြက်တိုက်မြိုက်စီကားမိပုံမိုက်ကယ်ကိုတော့တနာပါ၏
तू गा चिटा को गा चिटा मा महोबे तू सै को तू तदाया प्युलाई थी एंगा अटें पेजा लुबा सोलाएं पी बारे अल्वे रगु ट्वेठा भी फितो अफे गो ती अटाई प्योयें ठम्मा अटी प्युलाई थी हैनी मों ड्र पे ये ठीता दो प्याई संखी ठ्वचायें सिंसा प्यांती अखानाई मोटो गाबो मा ट्वेला खेती अटाई नपली कैंची गो अटी प्युलाई थी पेले से सिंवे शेकुलाई शेकुपी मोमो पंपें भी कोम्यें थुई चिंक्विन रेनाई तये तमे ऐसे वे सोदी चिनुवे अटी पीदो सैकुपे प्योश्वें छमे शिमु नेखाई सोई आयो म्यादी थो अचाओ म्यागो चाशे स्वाम शिमु नाइचे तु बोनाई छिमे डा पोबाउदो अजे याओ म्या कोम्यें थु थामा मद्वेपु तपे जुबा मला लुजीरी जगा ना थां बा मला सोदो अट्वेगा अठे तलन वेंयाओ चालन लाई तपे शिन तलन लत फूदा दी सोदी गाठा मैनन तकु को मौमन तगे तो बिन तु नौमा ना ठाउ बा लैमे ना ठाउ मा बा हु टटटट युमन नी दी असो छान ने मा टला दो अछै मा नी लों ब्याव दो दो अछै फी ई असो दी ठो चो मीरो ने कांग कांग सगा ठाई म ब्यो नाइ बे लान बो गा गा तान को दा ना स्विन लिया ठा लाइ ठाई लाइ अञै मनी फी नी दी मचा मी छानवा मा होंदन जाया का छानने तो का ब्यान ला ले दी ठोजा मेने असोरो तामी वंदा आया निया मा प्यान दू ठा लाइ जा का कोम्यें जू को सी जो यें एंवा तो जाव ला जा ले दी असो दी कारे मा एम ए गांवी योंग जी भें प्यों से ला दो कोम्यें जू को मिन ले मिन जें कंग्रेचुलेशन उ सो लाइ भी लसे नो से यें तुला कले गो लान सान पे लाई थी मखोटियो जी ने प्यों प्यों कले कोम्यें थू दी तू शे नाई पे ये लिये कैं था दो असो लकले ने असो गो जी लाई थी मखोटियो जी ने पी टी टी म्यान भी जा असो गो लसे भी नो मसा चें भी तू से मा टों दो दी कोम्यें थू दी खा आएं पे मी ये चें जी चें शे लाई थी เฮ้ๆอซูเยกูโกรอัจฉินจินละซวยนุษะเสียไม่รู้บ่ฮะเมม่ารีเว่ไม่หอบล่ะกุมเมนทูดิเจซูตินจองเปาะบีเปลี่ยนเยไลดิอซูดิเสชะเพียงลูจีเมียชื่อรินสันตันทาดอละกะลีโกตวยมิชิดอเมญนาเพียงเปลี่ยนยุบละยาดิไส้นาจินตวาหันละกูเปลี่ยนยุบละยินกุมเมนทูโกจีไลดอเมลุเมียมาละซูตวาดิ အစိုးရအမူအရာကိုတွေးလိုက်ကြသောလူကြီးများနဲ့ဒေါခင်များတစ်မှာမျက်နှာပြတ်သွားဤဦးအေးချုံနှင့်ထော်ကျော်မီတို့မှာမျက်နှာမထတတ်သလောက်အာနာသွားကြသည်ထော်တော်နေကောင်းပါရဲ့နော်ကွန်မြင်သူသည်အစိုးအခြေအနေပြတ်သွားသည်ကိုရိမ့်မိလျက်မသိချင်အောင်ပြုံးကာဒေါခင်များတစ်ကိုလှန်နှုတ်ဆက်သည်ဒေါခင်များသည်ပြက်နေသောမျက်နှာကိုပြင်လျက်ကပြကရာပြုံးပြောသည် ကောင်းပါလေကွယ်ထိုကားဦးအေးချိုသည်အစိုးကိုပြုံးစီစီလှမ်းကြည့်လျက်အချိန်နေကောင်းအောင်ဖပါတိတိဖြင့်ထိန်လိုက်သည်စိုးအကိုကစိုးစိတ်စိုးအောင်စနေပြီဟဲ့တော်ခင်များတေရောထော်ကြောင့်မေပါဦးအေးချိုကိုပြုံးကြည့်လိုက်ကြသည်လက်ဆွဲနှုတ်ဆက်ခြင်းနေပေါ့သူကတော်သားကြီးပဲကိစ္စမရှိပါဘူးဘိုမာကြီးစိတ်ကောက်ပြီဟဲ့ဦးအေးချို ဖာတီချက်ကိုတိလိုက်တော့ကွန်မြူတာကသူ့ပါအစဉ်ပြေအောင်ဝင်ပြေကစားတလူလူပြောလိုက်ပြီးမှအိမ်ထဲသို့လှောင်ဝင်လိုက်သည်အစိုးကမျက်ဆောင်ဖြင့်နှုတ်ခမ်းဆုပြလိုက်သည်အစိုးကိုကြည့်လျက်တတော်တော်ရှည်မောပြစ်လိုက်ကြသည်အဲ့ဒါပဲကြည့်တော်များရေသူတို့နှစ်ယောက်မှတွေ့လိုက်ငငယ်ကအတိုင်းပဲဒေါခင်များတစ်တို့သားမိအမျက်ပြေကြည့်လေအောင်တော်ကြောင့်မိကပါဝင်ရောက်ပြောဆိုပြီးပင့်တက်ကလေး မြင်ချပြီးရှယ်လေသည်ဒေါခင်များတည်သည်ချိုပေမျက်နှာကြီးဖြင့်တဟဲဟဲရှယ်မောလိုက်တော်လဲရှင်ထဲကပါရွေမဟုတ်ပဲရှင်ထဲ၌ခိုလိုခုလူကြီးဖြစ်နေတော့ပင်ဒေါတော်တို့ကြီးကိုနောက်ဆုံးပွဲယူတဲ့အဝတ်စားနဲ့မြင်ချင်လုံးလို့ဒေါတော်တို့လာခဲ့တာ
မမီလိုက်ဘူးကွယ်ဒေါခင်များတဲ့တီကိုမြင့်သူ၏ဝေယုံကြီးကိုတိမ်ကြုံ၍ကြည်ကပြုံး၍ပြောသည်မမီဆိုတယ်လီဖုန်းဆက်ထားရတာနဲ့တမင်သွားတာတိလာကိုကိုကကောင်းဟုမကောင်းဆိုကမကျေနပ်သောအတွင်ဖြင့်စိတ်ကောက်သလိုတိုင်တန်းလိုက်သည်ဟာတမင်သွားတာမဟုတ်ပါဘူးအစိုးရမမိမဆိုးလို့ပါကိုမြင့်သူကမျက်နှာတည်တည်ဖြင့်ပြန်၍ပြောသည်ဟုတ်ပါရဲ့စိုးရဲ့စိုးအန်ကေပေါ့သူလောလို့ပေါ့ပြုံပြုံကြီးရက်နေသောအဝေးချိုပေါ်သို့ဒေါ်ကျော်မီကပုံချလိုက်သည်ကျွန်တော်အဝေးစားလဲပါဦးမယ်ကိုမြင့်သူသည်ဒေါခင်များတစ်ကိုခွင်တောင်းပြီးအိမ်ပေါ်သို့တက်ရန်လေကတစ်ကိုလှမ်းလိုက်သည်နှင့်တပြိုင်နက်အစိုးသည်ကိုမြင့်သူနောက်မှလှမ်းအောင်ပြောလိုက်သည်ကိုကိုအဝတ်မလဲပါနဲ့ဩစိုးကင်မရာယူခဲ့တယ်စိုးဓာတ်ပုံရိုက်ချင်လို့ပါနေပါဦးဤတကြီးတွင်လူကြီးတွေမှာကိုမြင့်သူညင်မှစိုးကလက်ရောစေချင်သောအကြည့်ဖြင့်လှမ်းကြည့်လိုက်ကြသည်ကိုမြင့်သူမှာဤတကြိမ်ထက်ညင်းနေကလူကြီးတွေရှိ၌ရရကြမည်စိုးကအေးရိုက်ချင်ရိုက်ဆိုမအလုံးစိတ်ကောင်းသွားကြသည်ဆိုသည်အင်ကားယူလာသောကင်မရာကိုကားထဲမှသွားပြီးယူလေ၏ထမင်းစားခန့်တဲ့၌မိများထိန်လင်းနေအောင်ထွန်းကာကိုမြင့်သူကို MA ဝိယုံဖြင့်အစိုးကဓာတ်ပုံရိုက်သည်အစိုးကင်မရာချိန်နေသောအကွက်ထဲ၌ထက်မြက်တည်ငြိမ်ခန့်ညာချော်မော်လာသည့်ကိုမြင့်သူ၏ဥပဒေယုံမှအစိုးမျက်စိထဲ၌ကျက်တည်ရှိလာသောကြောင့်အသာမပြေနိုင်သောမျက်စိဖြင့်ကြည့်မဝအောင်ဖြစ်နေသည်ကင်မရာချိန်နေပုံမှာတော်တော်နဲ့မပြီးနိုင်ကိုမြင့်သူကလမ်းပြောသည်မြင်မြန်လုပ်ပါဆိုရဒီအဝတ်ကြီးနဲ့ဆက်ရိုက်လွန်းလို့ဟာအဆိုသည်ဒီတစ်ချက်တွင်သူ့နိုင်ပြီဆိုသောမျက်နှာပေးဖြင့်ခက်တီတီကလေးဆိုလိုက်သည်မလုံနဲ့နော်အသက်မရှူနဲ့ငင်းငိမ့်နေဆိုသည်ပြောပြီးရှိုင်းမလိုလိုဟန်ဖြင့်မရိုက်ပဲကိုကလေးကိုတိမ်တိမ်လှုပ်ကာအတော်မတက်ရည်နေသည်။အော်ရိုက်ပါဆိုရည်နေပြန်ပြီ။အစိုးကပို့ပို့ရည်လေသည်။ကိုမြင့်သူမှာတိုက်နေရန်ဘေးနား၌ရက်လျက်ချွေးပြန်ကာစိတ်ညစ်တန်ဖြင့်လှမ်းပြောသည်။ကဲရိုက်လေ။ရိုက်ပြီရိုက်ပြီ။ပြုံးလေကိုကို။မပြုံးချင်ပါဘူးဟာ။အိုးပြုံးပါဆိုပြုံးမရိုက်မယ်ကိုကိုဓာတ်ပုံရှိမှတမင်ပြုံးပြီးဘယ်တော့မှမရိုက်ဘူးထမင်းစားခံဝါနိုင်ရက်ကြည့်နေတော့ထော်ချော့မင်းနဲ့ဒေါခင်မြတ်တစ်တို့သည်ရှင်းကြလေသည်ဟုတ်သားပဲဆိုရဲ့ဒီတိုင်းရိုက်ပါဒေါခင်မြတ်တစ်ကလမ်းပြောလိုက်သည်ကဲရိုက်ပြီဆိုသည်ကြကြနနာချိန်ပြီးမီးပွင့်ကခလုတ်ဆွဲလိုက်သည်ကိုမြင့်သူသည်တက်ပြင်းကြီးချလျက်ရှေ့လှမ်းမိအလုတ်နောက်တစ်ပုံဟုဆိုကလှမ်းအော်ပြောပြန်၏ကိုမြင့်သူသည်နေရာ၌ပြန်ကပ်ပြီးနောက်တစ်ပုံရရပြန်သည်ကဲပြီးပြီကိုကိုဘွဲယူတဲ့အထိမ်းမက်နဲ့ဆိုးကိုလည်းပြန်ရိုက်ပြပါဦးဆိုသည်လေထဲ၌ပြန်သွားသောငှက်ကလေးကဲ့သို့ပင်ကိုမြင့်သူနားသို့တဟုန်ထိုးပြေးသွားကာကင်မရာလမ်းပေးလိုက်သည်ကိုမြင့်သူသည်စိတ်ရှုပ်သွားလျက်လူကြီးတွေရှိ၍စိတ်ရှုပ်ခြင်းကိုမဖော်ပြဘဲကင်မရာကိုလှမ်းယူလိုက်ရသည်အစိုးသည်နေရနှင့်ကဲ့ရန်လိုက်သည်ကိုမြင့်သူကချိန်လိုက်ရ၌နေုံကိုကိုဟုဆိုလျက်ကိုလုံးနှင့်အတိတိုင်းချုပ်ထားသောသူ့ကိုလေး၌ကပ်နေသည့်နိုင်လွန်အင်ဂျီကိုဟိုဆွဲချဒီဆွဲချလှုပ်လိုက်၍အထက်ပိုင်းမှအသားဆိုင်အသားခဲတို့မှပယံပရာလှုပ်ခါသွားကြသည်ထို့နောက်သူမျက်နှာကိုခန့်ညွညွကလေးတမင်လှုပ်၍ပြုံးထားသည်အစိုးသည်ရဲလာ၏အစိုး၌ရှက်ရမန်းကြောက်ရမန်းမသိသောစိတ်မှအမေမွေးကလေးကမပါလာသည့်အတိုင်းပင်စိုးရွားလာပေသည်မြမယဉ်ကျေးမှုကိုနည်းနည်းမှဂယုဆိုင်သူမဟုတ်သဖြင့်မျက်နှာပြောင်တိုက်ကလွန်လွန်ကျွန်ကျွန်ရဲတင်းနေသည်ဓာတ်ပုံရိုက်ခန်းဤအစိုးပြုတ်လုံနေသောဟန်ပန်တို့သည်တရားလွန်နေသည့်အတွက်ဒေါခင်များသည်ပင်မျက်နှာထားရခတ်သွားသည်အစိုးမှဓာတ်ပုံရိုက်နေသည်ပင်မထင်
ကွန်မြင်ကျူးကိုဆွဲဆောင်ရန်အတက်နိုင်ဆုံးညှို့နေတကယ်သူပင်သူစိတ်၌အာထုံနေမိသည်ကွန်မြင်ကျူးသည်အဆို၏အင်ဒရီမဲ့စွာမတ်လုံးပြနေသောမူယာဟန်ပန်အဆူစုကိုနှစ်သက်ခြင်းမရှိဘဲရွမီလျက်အဆိုအားအယူအပေါ်မှတယောက်လိုပင်သဘောထားလိသည်အဆိုကအမှုအရာပုံတံတန်အမျိုးမျိုးဖြင့်အကြင်ကြင်ရိုက်ခိုင်းသည့်အတိုင်းရိုက်ပေးလိုက်သည်ထပ်ပုံရိုက်ပြီးကွန်မြင့်တူအပေါ်ထက်တက်၍အဝိ့သွားလဲသည်မှာတော်တော်နှင့်ပြန်မစင်လာချေကိုကိုရေပြန်တော့မယ်အင်အောက်ထက်မှအဆိုးအတန်ကြာရမှပင်ပြန်စင်းလာခဲ့သည်ကာမထမီအဆိုးကကိုကိုဆိုးကိုတခုခုကျွေးရမယ်နော်ဟုပြောသည်အေးအေးတောင်းညင်းပေါက်နဲ့ငါးကြော်နဲ့ကျွေးမယ်ကားပေါ်မှအဆိုးကနှုတ်ခမ်းဆူပြသွားသည်ထိုနေ့ညညစာစားတော့ပြီးအိမ်ပေါ်ထွက်သို့တက်ကြသောအခါ၌ကိုမြင့်သူသည်သူ့အခန်းထဲသို့မဝင်ဘဲသူပြောရန်စကားရှိသည့်အတွက်ဦးရီချိုတို့အခန်းသို့ဝင်သွားလိုက်သည်ဦးရီချိုသည်ကရင်ပေးရှိပလက်ကလထိုင်ပေါ်၌ထိုင်ချလိုက်သည်ဒေါ်ကျော်မီကကရင်ပေါ်၌ကြောဆန့်လိုက်သည်ကိုမြင့်သူသည်ကရင်ချေရင်၌ရက်လျက်သူ့မမီကိုပြုံးကြည့်သည်တာပန်းလာတာအိတ်တော်လေးကိုမြင့်သူသည်ကရင်ကိုကန်လျက်ဒေါ်ကျော်မီချေရင်ဘက်၌အသာထိုင်ချလိုက်သည်သူပြောရမည့်စကားကြောင့်မျက်နှာလဲပူတလို့လို့ရှင်လဲတုံတလို့လို့ပြောရန်ခံနေသည်ဖေဖေနဲ့မေမေကိုကျွန်တော်ဒီညစကားတစ်ခုပြောချင်လို့ပါဦးရီချိုသည်ဖတ်ရန်ဆွဲယူလိုက်သောစာအုပ်ကိုဖွင့်မီပြုတ်ပြီးမှမဖွင့်သေးဘဲလမ်းမော်ကြည့်သည်ဘာလဲသားရဲ့ဒေါ်ကျော်မေသည်သား၏မျက်နှာကိုအကဲခတ်ကာပြုံးမေလေသည်ကိုမြင့်သူသည်ရှင်ဖို့ဖို့ဖြစ်လျက်အရေးကြီးသောကိစ္စကြီးတရက်ထုတ်ဖို့ရတော့မည်ဟူသောခန်းစားချက်ကလွမ်းခြုံထားသည်ကျွန်တော်အတွက်အိမ်နောက်ဘက်တွေ့တာပါပြီဖေဖေဟေးဦးရီချိုသည်ပါဇက်အဟောင်းသားဖြင့်ကြက်သေးတည်နေသည်ဒေါ်ကျော်မီသည်လဲရမှဆက်ခနဲကုန်းထားလိုက်သည်သူ့လက်မှာရှင်ပေါ်သို့ဖိပီးသားဖြစ်လျက်မျက်စိမျက်နှာပြပြဖြင့်ရှောင်ရမ်းတာဆိုနေသည်ဖယားကြီးကိုမြင့်သူသည်ချိုသားတိမ်မွေးစွာပြုံးလိုက်သည်သူကသာပြုံးလျက်မိဘနှစ်ဦးမှသူ့လိုဘသူမှလိုက်မပြုံးကြသည့်အပြင်မျက်လုံးမျက်စံပြူးနေကြသဖြင့်ကိုမြင့်သူမှအပြောရခတ်သွားသည်မပြော၍လဲမပြီးခြင်းအတွက်ကြောင့်စူးစားပြီးဆက်၍ပြောရသည်ကျွန်တော်တွေ့ထားတဲ့အိမ်နောက်ဘက်ဟာဖေဖေတို့မေမေတို့နှစ်သက်ကျင်နှမ်းမဲ့မိကောင်းဖခင်အမျိုးသမီးကလေးဖြစ်ပါတယ်ကျွန်တော်အစကပြောမလို့ပဲဒါပေမဲ့ကျွန်တော်ဘွဲယူတဲ့နေမှာပြောကျင်တဲ့အတွက်မပြောဘဲနေတာပါဘဲရလဲဘသူလဲဘဲကဟာလဲဘာလုပ်တလဲဦးရီချိုနဲ့ဒေါ်ကျော်မေတို့တယောက်တစ်ပေါက်ပြိုင်တူမေးလိုက်ကြတော့အတန်တွေမှာဘသူကိုအလင်းဖြေ၍ဘသူအတန်နားထောင်ရမှမသိအောင်ပင်ရှုပ်ထွေးသွားသည်အခုလောက်ကတော့ရုံးမှရုံးစည်းမှလေးလုံးနေပါတယ်ဒေါ်ကျော်မီသည်ကိုမြင့်သူစကားမဆုံးမီပင်ကိုမြင့်သူ၏ပခုံးကိုလှမ်းဖက်လိုက်ကတားရဲ့တားရဲ့ဖြစ်မှဖြစ်ရလေချင်းဟုငိုတန်ပပဖြင့်ကတုံကရင်ကြီးပြောနေသည်ရုံးစည်းမှလေးဟုကြားရချက်ကြောင့်ဒေါ်ကျော်မီမှသူ့နားထဲသို့တန်ချုံတစ်ခုနှင့်ထိုးသွင်းလိုက်တကယ်တော့ဆက်ဆက်တုံနာကျင်သွားလေသည်နာကျင်ုံသာမကသေးပဲမင်းကြီးကတော်တယောက်နေဖြင့်ရုံးစည်းမလေးဟုကြားရချက်မှာငါတဲကြီးကိုဝါမိတကယ်တော့ပင်ရရဆက်ဆက်နန်းညီခါသွားသည်အစိုးရထံမှပြည်သူပိုင်ငွေများကိုတိမ့်နှင့်တန်းနှင့်ချီလျက်တောက်တောက်လဲချင်းငား၍အရင်နီမတီကမြမဆိုးနာမည်နှင့်တီထောင်ထားသောမြသုံးလုံးစီကရက်ကုမ္ပဏီပိုင်ရှင်မလေးနှင့်ရုံးစရေးမကလေးတို့၏အခြေအနေတို့မှမိုးနှင်မြေလောက်နှိုင်းရှင်၍မရနိုင်အောင်ကွာလန်းနေသည်မမေတို့မှတားကိုမိမပေးစားဖို့အားလုံးစီစဉ်ပြီးကုန်ပြီသားဒီစကားတွေထပ်ပြီးမမေမကြားပြရစေနဲ့တော့သားတော်တော့သားဒ
ထောကျော်မီသည်ကိုမြင့်သူပခုံးပေါ်၌သူ့မျက်နှာကိုမှောက်ကာခေါင်းနှင့်ခွေလျက်ပြောဆိုနေသောအတန်များသည်ဆွေဆွေတုံနေသည်တားရဲ့ဖေဖေတို့မျက်နှာကိုအိုမဲတော်မတုတ်ပါနဲ့ဝေချိုသည်မျက်နှာကြီးညိုပုတ်လျက်အပြင်ပန်းအပြင်အိမ်တွေမပြတ်နားထောင်နေရတော့လဲရုံးစည်းမှလေးဟုကြားရချက်ကြောင့်အတွင်း၌ဒေါသပုံထားလျက်ရှိလေပြီမိမပေးစားဖို့အားလုံးစီစဉ်ထားပြီးဆိုသည့်အတွက်ကိုမြင့်သူမှရှေ့ဆက်၍မပြောနိုင်လောက်အောင်အလွန်မင်းအံ့ဩသွားသည်ကျွန်တော်နဲ့ပေးစားဖို့စီစဉ်ထားတာဘသူဆိုတာဖေဖေပြောပါတခြားသူမဟုတ်ပါဘူးသားရဲ့စိုးပါစိုးဖေဖေနဲ့မိမီတို့လက်ထပ်ပေးဖို့သဘောတူပြောဆိုထားပြီးကြပြီကိုမြင့်သူသည်စိုးပါဟုဆိုသဖြင့်မအောင်နိုင်ပဲဟဟပပတ်ရှဲပြလိုက်သည်ကိုမြင့်သူဟဟပပတ်ကြီးရှဲနေကဲ့ဦးရီချိုတို့မှကြောင်တက်တက်ကြီးဖြစ်နေကြသည်အောင်မလေးမမေရဲ့ဒီအစိုးကိုများမမေတို့မို့လို့ကျွန်တော်နဲ့ပေးစားခြင်းကြပလေတယ်ကျွန်တော်မျက်စိရဲ့မှာကြည်လို့ရှုလို့ကိုများတဲ့ဟာကိုများကျွန်တော်ဘယ်လိုလုပ်ယူရမှာလဲကိုမြင့်သူသည်ရင်းမှခေါင်းကိုမော်လန်သွားကသူ့အတန်ကိုမြင့်တင်ပြောလျက်အဆက်မပြတ်ချုပ်တီး၍မရပဲရှိနေသည်ဦးဝေချိုသည်ထောကျော်မေကိုလှမ်းကြည့်လိုက်သည်ထောကျော်မေ၏မျက်နှာမှာဖြူပတ်ဖြူရော်ဖြစ်သောသဖြင့်စိတ်မကောင်းဖြစ်မိကသူ့ပြင်ဆက်ပြောသည်ဒီလိုရှိရလေတာစိုးနေပုံထိုင်ပုံဝဲပုံစားပုံကိုတားသဘောမကျဘူးကြည့်မရဘူးဆိုတာဖေဖေတို့သိပါတယ်ဒါပေမဲ့ဆိုးကကလေးစိတ်မှကုံသေးတာမှမဟုတ်ပဲတားလက်ထဲမှရောက်လာရင်အိမ်အောင်ရှင်မတယောက်ဖြစ်လာရင်ဖေဖေတို့ရောမေမေတို့ရောဝိုင်းပြီးပြုပြင်လိုက်ကြရင်တားအလိုကျပုံစံမျိုးဖြစ်လာရမှာပေါ့ဒါကလွယ်လွယ်လေးပါတားရဲ့အိမ်အောင်ရေးမှအရေးကြီးတာကမျိုးရိုးကောင်းတယ်စင်မြစ်တည်တယ်ငငယ်ကစပြီးတဝူအကြောင်းတဝူတည်ဖို့အရေးကြီးတယ်တားမေမေနဲ့ဆိုးမေမေဆိုတာညီမလိုပဲချစ်ခဲ့ကြတယ်ဖေဖေတို့အနေနဲ့ကတားကိုဆင်စီပြီးမြင်ရတာမြင်ချင်းကြတော့တားနဲ့တင့်တော်ရာကိုရွေးချယ်ထားပြီးနှုံးနှစ်ဖက်မိပါခြင်းနားပေါက်ထားတာကြာလာပြီးတားကိုတနေ့နှက်ပြန်ထုတ်ပြောကြမလို့ပဲဖွဲရပြီးအောင်စောင့်နေကြတာတားဟာဘယ်တော့မှဖေဖေတို့စကားကိုငင်းဆန်ခဲ့တာမဟုတ်တော့ဖေဖေတို့မေမေတို့စီမံရာကိုတားနာယူမယ်ထင်မှတ်တာပေါ့ဝေချိုသည်သူ့အတန်ကိုအေးစိတ်တည်ငြိမ်စွာထားကလေအေးဖြင့်ဖြောင်ဖြာနားချကြည့်သည်ကိုမြင့်သူသည်ဦးရချိုစကားဆုံးဖြင့်သူ့ခေါင်းမှရမ်းခါလျက်ရှိနေခြင်းကြောင့်ဒေါ်ကျော်မီမှတစ်ဖြက်ဖြက်ရှင်းခုန်နေသည်ဖေဖေတို့စကားကိုတားတက်တက်လုံးနားထောင်ခဲ့ပါတယ်အစိုးကိုယူပွေရဆိုတာကတော့နားမထောင်ပြရစေနဲ့ဖေဖေကျွန်တော်ဘယ်နည်းနဲ့မှစိုးကိုတော့မယူနိုင်ပါဘူးကျွန်တော်ချစ်တဲ့သူကိုပဲကျွန်တော်ယူပြရစီကျွန်တော်ရွေးချယ်ထားတဲ့မိန်းကလေးနဲ့စိုးနဲ့ဆိုရင်စီနဲ့ရီလိုအပြတ်အသတ်ကွာခြားပါတယ်ဖေဖေတို့ကျွန်တော်တသက်အတွက်ရွေးထားတဲ့အင်တာဘတ်ကိုတိတိကျကျစုံစမ်းကြည့်ပါဖေဖေတို့စုံစမ်းမေးမြန်းစစ်ကြောပြီးစိုးနဲ့ရှင်းကြည့်စမ်းပါတခြားစီပါဖေဖေတော့ကြောမေးသည်ကိုမြင့်သူဘာပြောပြောသူ့နားရဲသူတလုံးမှမဝင်ချေမျက်မှောင်ကြီးကြုံလျက်ကောင်းကိုသာတွင်တွင်ကြီးရံပြီးပြောသည်တားရဲ့စုံစမ်းမှာဆိုတဲ့စကားကတားမှာမေမေတို့စိစက်ရည်ရွယ်ထားတဲ့သူမရှိဘူးဆိုရင်တော့မေမေတို့အနေနဲ့ကရုံးစည်းမကိုတားနဲ့ပေးစားဖို့များစုံစမ်းစရာဘာမှမရှိဘူးစုံစမ်းစရာမလိုဘူးမေမေသဘောမတူဘူးအခုတားအတွက်ရည်မှန်းပြောဆိုပြီးသားရှိနေတော့ဒီရုံးစည်းမကိုဘာမှစုံစမ်းစရာအကြောင်းမလိုတော့ဘူးကိုမြင့်သူမှဝမ်းနဲ့ပက်လက်ဖြစ်သွားသည်ရုံးစည်းမလေးဆိုလိုက်ရုံဖြင့်နားနေပင်မကြားချင်လောက်အောင်ခါတီးသွားကြခြင်းကြောင့်မကြည့်တင်ခဲဝမ်းနေသွားသည်ပထမအခြေအနေစိမြင့်စုံစမ်းဖို့ရန်မိဘများကိုပြောမိမိဘများကစုံစမ်းပြီဆိုကជីជីမေကိုမေးပါဟုစီကာစင်ကပြောဖို့ရာရီကြံစီထားသမျှစုံစမ်းရန်ဘာမှမလိုတော့ဘူးဟုစကားအပိတ်ပြောကြသဖြင့်မခံမရနိုင်အောင်လဲဝန်းနေသွားသည်မေမေတို့စုံစမ်းထိုက်ပါတယ်မေမေတို့ကမစုံစမ်းလို့ဘူးဆိုတော့
ကျွန်တော်ရှေ့ဆက်ပြီးဘယ်လိုပြောရတော့မလဲစိုးကိုတော့ကျွန်တော်ဘယ်နည်းနဲ့မှမယူနိုင်ဘူးဒါတော့ကျွန်တော်စိတ်ယက်တိပြတ်ပါပဲကွန်မြင်ထူးမှာဝမ်းနေလာတဲ့ဖြင့်ပြောရင်းပင်အတန်ပြက်လာကအိန္ဒြေဆောင်မရအောင်ပင်မျက်နာပြက်နေသည်ဝေးချိုသည်ခေါင်းကြီးနေလျက်ဘလိုနားဝင်အောင်ပြောရမည်နည်းဟုတထိုင်ချင်းစဉ်းစားနေရခြင်းကြောင့်ခေါင်းကိုချက်ချလဲပြီးအုံနေသည်ဆိုနေပေးစားရန်ပြောလျင်လွယ်ကူမည်မဟုတ်ကြောင်းအခက်ခဲကိုရှေးမစွာကပင်အသိရှိခဲ့သည်ယခုခါ၌အိမ်ထောင်ဘက်ရွေပြီးသားပါဆိုသောအခက်ခဲတစ်ခုကပါထဆင်တိုးလာနေသည့်အတွက်အိမ်ထောင်ဘက်ရွေပြီးသားပါဆိုသောအချက်ကိုပယ်ဖျက်ရမည်အခက်ခဲကပထမဆိုးနှင့်လက်ထရန်တိုက်တွန်းဖို့ကဒုတိယဖြစ်နေ၏ကျွန်တော်စိတ်ယက်တိပြတ်ပါပဲဆိုသောစကားကြောင့်တော်ကြောင့်မေဤပါပေါ်၌မျက်ရည်ပေါက်ကြီးတွေတပေါက်ပေါက်စီးကြလာသည်တားရင်မိမိကိုစိတ်မချမ်းသာအောင်မလုပ်ပါနဲ့တားမိမိတို့ကတားလိုချင်တဲ့မင်းကလေးကိုသိစရာမလိုတော့တဲ့အတွက်စုံစမ်းဖို့မလိုတော့ကြောင်းပြောတာပါဆိုးနှင့်ကပြောဆိုပြီးဖြစ်ကုန်ပြီဆိုးနှင့်တားကိုပေးစားရမှာပဲမိမိအသေးဖြောက်မှာပါတားရယ်ကွန်မြင်ထူးသည်ခေါင်းကြီးငုံချလိုက်ရှင်တဲ၌ဆိုလိုက်သူအမေဤငိုရှိုက်တန်ကြောင့်ရင်နှင်းတထက်နင်လာသည်အစကသူပြောလျင်ရမည်ဖြစ်၏ဖြစ်မည်ဟုထင်မှန်းချက်ယုံကြည်ချက်များမှာလွဲချေပြီးဖြစ်ကြောင်းသိရခြင်းဖြင့်ကွန်မြင်ထူးမှာမချီတည်းဤဖြစ်နေသည်ဥဝေးချိုသည်မျက်နှာကြီးမဲလျက်ဆိုးကြက်နေတကဲ့သို့တက်ပြင်းကြီးကိုကျေလောင်စွာချပြလိုက်သည်တားရယ်ဖေဖေစိတ်မကောင်းလိုက်တာဖေဖေတို့ကတော့အိမ်ထောင်ရင်းနဲ့ပတ်သက်ပြီးဖေဖေတို့မေမေတို့စိတ်မချမ်းသာအောင်ကျွန်တော်မလုပ်ပါဘူးလို့တားပေးထားတဲ့ဂရီကိုလေအဟုတ်ကြီးယုံစားပြီးလူချင်းချင်းနားဖောက်ခဲ့ကြတယ်တားကဂရီဖြတ်တော့မလားကိုမြင့်ထူးမှသူ့ခေါင်းကိုမထောင်နိုင်တော့ပဲကြည့်ကွဲ၍နေသည်။ตาစိတ်မချမ်းသာအောင်လဲဖေဖေတို့ကမလုပ်ပါဘူး။ဆိုထားသောသူတို့ပြန်ပေးသည့်ဂတိကိုတော့မေ့ကြပြီလားဟုတွေးကဝမ်းနဲ့ကြည့်ကွဲလို့၍အတန်မထွက်နိုင်အောင်ဖြစ်နေပေသည်။ตาရဲ့စဉ်းစားပါဦး။ဖေဖေကျွန်တော်တိတ်ဝမ်းနေပါတယ်။ဖေဖေတို့မေမေတို့စိတ်မချမ်းမသာဖြစ်ကြတာလဲကျွန်တော်ဝမ်းနေပါတယ်။ကျွန်တော်ကိုအသိမပေးပဲဖေဖေတို့သဘောနဲ့ဖေဖေတို့လုံးကြတာလဲကျွန်တော်ဝမ်းနေပါတယ်ကျွန်တော်ပို့ပြီးဝမ်းနေတာကကျွန်တော်အစိုးကိုသဘောမကျမှန်းသိလျက်နဲ့စီစဉ်လာပါပဲနောက်ဆုံးကျွန်တော်ဝမ်းနေဆုံးကတော့ကျွန်တော်ချစ်တဲ့မင်းကလေးကိုစုံစမ်းပါဆိုတာကိုအပြောမခံလက်သင့်မခံတာပါပဲကိုမြင့်သူသည်ပြောရင်ပြောရင်ပင်အတန်ပြက်လျက်သူ့အတန်ပီတာတဲကွဲစီရန်အတန်ကိုထိန်လျက်စူးစားပြီးပြောရသည်ဝေးချိုမှာမင်းကြီးတယောက်အနေနဲ့ရုံးစရေးမကလေးတယောက်ကိုဘာများစုံစမ်းစရာရှိတယ်လဲဟုထင်မိ၏ MA ဘွယ်သူကြီးမှအာမနာပဲဒီလိုကလေးကချေအစင်အတန်းနှိမ့်ကြတဲ့ဟာမျိုးမှရွေးချယ်ရသလားဟုဒေါထကစိတ်ကိုအတော်ချုပ်တီးထားရသည်ရုံးစရေးမကလေးကမြစ်တာတုံပြန်ရန်တားဖြစ်သူနှစ်နှစ်နီးပါးမြခက်ခဲရင်ရင်ကြီးကျိုးပန်းခဲရပုံကိုကလုံးဝမသိရှာပဲတော်ကြောင့်မိမမျက်ရည်တွေတွေ့တွေ့ကြားလျက်နေသည်ရုံးစရေးမနဲ့ယူလျင်လူမွေးလူတော်မပြောင်းတော့ပဲตาကလေးရေတိမ်တွင်နှစ်မှပဲယူဆကယူကြုံမရဖြစ်နေသည်ဝေးချိုသည်ရုံးစရေးမလေးကိုရေကြီးခွင်ကျဲစုံစမ်းနေစရာမလိုကြောင်းယူဆ၏သူဘဟုတုတာနှင့်သူရှိပြီးဖြစ်ခြင်းကြောင့်စုံစမ်းမှာဆိုသောစကားကိုနားမလေတံမကြားခြင်းတလောက်ပင်ဖြစ်သည်ဖေဖေတို့စုံစမ်းစရာမလိုတာကဖေဖေတို့မှာအစီအစဉ်ရှိပြီးပြီဆိုတာပြောပြပါဘကောဒီစုံစမ်းစကားကိုတားစီကနောက်ထပ်မကြားပြရစေနဲ့မကြားခြင်းမူဖေဖေတို့ပြောတဲ့စကားသာလေးလေးနက်နက်သာတားစဉ်းစားပေးပါကွန်မြင့်ထူးမှာဖခင်ကနောက်ထပ်မကြားခြင်းမူဆိုခြင်းကြောင့်ရှင်ထဲ၌ကြက်ဆူသွားသည်ခဏကြာမှပေါက်ကွဲထွက်လာသည့်အတန်ကြီးဖြင့်ကြုံဟား၍ပြောလိုက်သည်ဖေဖေတို့ပေးစားခြင်းနဲ့အစိုးကိုကျွန်တော်မယူနိုင်ပါဘူးမယူဘူးဖေဖေကိုမြင့်ထူးသည်ရှင်ထဲ၌ဆက်ဆက်တုံလျက်စိတ်မချမ်းမြေ့စွာဖြင့်ထိုင်ရာမှထရက်လိုက်သည်သူ၏တသက်တာတွင်
mi ba mia ne sai ma chan mie phwe ya pyatana paw paw ya chin ma i ja chain di patthama a chain bin phit di mi ba mia ne khun chi khun nge pyo ya mu ko ma ni myo song phit di ko myin thu di yan ni ya ma ta song ti ya pyo mu lo lo ne naw twin ba ma ma pyo ro be che kwe wan ne lye chong ya ma ya phit ni ha nyu ni daw myan na phin tu a khan shi ya do thwa la kae di Tojo midi, Kumidu canema, Totado carnai, Catimboma sinlia, Ue chui. Dugo paga, Palulo jamle, Pioba o, who, Mo me me pin, Pio lady. Talalla semabubane majoye, Pibi bo, Tamusura, Pibi Pioaramu, Jo sagam a piobula, so go to Majai Babu Sura. Amale, Majai jai jai. Do you see money, Jamama Pisa Namu? Pega, you see my limity, Babushi. We chodi. Yakon Julia, Mansa Chilai Bima, do attending to Biodi. Pega, you see my shimele. Do Janga, Shongama, Lennox, Jaite, you see my baby marble. Cappy, a kuma cappy. Do say God, Dazo da, Mamma Hola. Aro, Jansa Mao. Jamaro, Kampu be ba, Mamma Janta Dobu. Eba, did I say Mabubane, choke jam baume? Come in, says Abiazio. Okay, Vashi, say Maji Janijo Mamma Ligita Tare. She near misery, cancer with Julie, a binder said she go, Papia be care of Pipare. A be nothing to do to Udia Chensi Rango, Jesu Miaji de Marishi.